ဒီတစ်ပတ်ရဲ့မြန်မာလိုတွင်းအင်္ဂလိပ်လိုရှိ episode 1မှာတော့ My Dream ကျွန်တော်ရဲ့အိမ်မက်ဆိုတဲ့အကြောင်းလေးကိုမြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးပြသွားမှာဖြစ်ပါတယ်။စာကြောင်းလေးတွေကိုလေ့လာရင်းနဲ့ speaking skill ပါကောင်းလာနိုင်တာမို့လို့ဗီဒီယိုလေးကိုလိုက်ကြည့်ရင်ကိုယ်တိုင်လိုက်ပါလေ့ကျင့်ကြည့်ကြဖို့တိုက်တွန်းလိုက်ပါရနော်။ကဲဒါဆိုရင်အိမ်မက်အကြောင်းရေးမယ်ဆိုတော့ပထမဆုံးအိမ်မက်တစ်ခုရှိချောင်းကိုစပြီးတော့ပြောရမှာပေါ့နော်။မြန်မာလိုဘယ်လိုရေးမလဲအရင်တွေးကြည့်ရအောင်။ကျွန်တော်မှာအိမ်မက်တစ်ခုရှိပါတယ် I ကျွန်တော်မှာ have ရှိပါတယ် a dream အိမ်မက်တစ်ခုအားလုံးကိုတစ်ကြောင်းနဲ့ပြန်ပေါင်းလိုက်တော့ I have a dream ကျွန်တော်မှာအိမ်မက်တစ်ခုရှိပါတယ်အိမ်မက်ရှိတဲ့အကြောင်းကိုပြောပြသွားရင်တော့ဘာဆက်ပြောကြမလဲကို့မှာရှိတဲ့အိမ်မက်ကကြီးမားကြောင်းစိတ်လို့ရှားစရာကောင်းကြောင်းပြီးရင်အိမ်မက်အကြောင်းကိုအမြဲစဉ်းစားမိကြောင်းပြောကြတာပေါ့လေကဲဒါဆိုရင်မြန်မာလိုကျွန်တော်ရဲ့အိမ်မက်ဟာကြီးမားပြီးစိတ်လို့ရှားစရာကောင်းပါတယ်လို့ရေးကြမယ်ဒါဆိုရင် my dream ကျွန်တော်ရဲ့အိမ်မက်ဟာ is ရှိပါတယ်ဖြစ်ပါတယ် big ကြီးမားသော exciting စိတ်လို့ရှားစရာကောင်းသောကဲအားလုံးကိုပြန်ပေါင်းလိုက်မယ်ဆိုရင် my dream is big and exciting ကျွန်တော်ရဲ့အိမ်မက်ဟာကြီးမားပြီးစိတ်လို့ရှားစရာကောင်းပါတယ်ဒါပေမဲ့အခုစာကြောင်းရဲ့ရှေ့မှာ I have a dream လို့ရေးခဲ့ပြီးတာဖြစ်တာကြောင့် dream တွေထပ်မသွားအောင်လို့နာမ်စားတစ်ခုနဲ့အစားထိုးလိုက်ကြမယ် I have a dream it is big and exciting ကျွန်တော်မှာအိမ်မက်တစ်ခုရှိပါတယ်အဲ့ဒီအရာဟာကြီးမားပြီးစိတ်လှုပ်ရှားစရာကောင်းတယ်ပြီးရင်တော့အဲ့ဒီအိမ်မက်ကိုဘယ်လောက်ဆွဲလန်းနေသလဲဆိုတာပြသဖို့အတွက်ကျွန်တော်ကအဲ့ဒီအိမ်မက်အကြောင်းကိုတော်တော်ကိုတွေးတောစဉ်းစားလိရှိတယ်ဒါကိုအင်္ဂလိပ်လိုပြန်ရေးမယ်ဆိုရင် I ကျွန်တော်က think တွေးတောတယ်စဉ်းစားတယ် about it အဲ့ဒီအိမ်မက်အကြောင်းကို a lot တော်တော်ကိုအလွန်ကဲအားလုံးကိုပေါင်းလိုက်မယ်ဆိုရင် I think about it a lot ကျွန်တော်ကအဲ့ဒီအိမ်မက်အကြောင်းကိုတော်တော်ကိုတွေးတောစဉ်းစားလိရှိတယ်ဆိုရက်စာကြောင်းလေးရလာပါပြီကဲပြီးရင်တော့ကိုယ့်ရဲ့အိမ်မက်ကဘာဆိုတာကိုစပြီးတော့ပြောရအောင်မြန်မာလိုကျွန်တော်ရဲ့အိမ်မက်ကတော့ကမ္ဘာအနှံ့လဲပတ်ဖို့ပါလို့ရေးမယ်ဆိုပါစို့ My dream ကျွန်တော်ရဲ့အိမ်မက်က is ဖြစ်ပါတယ် to travel ခရီးထွက်ဖို့ the world ကမ္ဘာကြီးမှာကဲဒါဆိုရင်ပြန်စီပြီးရေးလိုက်မယ်ဆိုရင် My dream is to travel the world ကျွန်တော်ရဲ့အိမ်မက်ကတော့ကမ္ဘာအနှံ့လဲပတ်ဖို့ပါဆိုတဲ့စာကြောင်းလေးရှာလာပါပြီပြီးရင်တော့ကိုကအဲ့ဒီအရာကိုဘာလို့လုပ်ချင်လဲဆိုတာကိုရှင်းပြတဲ့စာကြောင်းလေးရေးကြမယ်မြန်မာလိုရေးရမယ်ဆိုရင်ကျွန်တော်နေရာသစ်တွေကိုမြင်ချင်တယ်ပြီးတော့လူသစ်တွေနဲ့တွေ့ချင်ပါတယ်ဒါဆိုရင် I ကျွန်တော် want to see တွေ့ချင်ပါတယ် new places နေရာအသစ်တွေကို and ပြီးတော့ want to meet တွေ့ဆုံချင်ပါတယ် new people လူအသစ်တွေနဲ့ဒါကိုစာကြောင်းအတိုင်းပြန်စီမယ်ဆိုရင် I want to see new places and meet new people ဆိုတဲ့စာကြောင်းလေးရလာပါပြီ want to ကိုတော့ see ရဲ့ရှေ့မှာပါပြီးသားဖြစ်ပြီးတော့ and နဲ့ဆက်ထားတဲ့စာကြောင်းဖြစ်တာကြောင့်နောက်တစ်ခါထပ်ပြီးတော့ရေးစရာမလိုတော့ပါဘူးကဲနောက်ထပ်မြန်မာလိုဘာတွေထပ်ရေးရင်ကောင်းမလဲစဉ်းစားကြည့်လိုက်ရအောင်ရှင်ကျေးမှုတွေအမျိုးမျိုးအကြောင်းကိုသင်ယူခြင်းနဲ့အစားအစာအသစ်တွေကိုစားကြည့်ခြင်းနဲ့ I want to learn ကျွန်တော်သင်ယူခြင်းနဲ့ about different cultures မတူညီတဲ့ယဉ်ကျေးမှုတွေအကြောင်း and ပြီးတော့ try new food မစားဘူးတဲ့အစားအစာတွေစားကြည့်ခြင်းနဲ့ကဲဒီစာကြောင်းကိုတစ်ဆက်တည်းရေးလိုက်ရအောင် I want to learn about different cultures and try new food နောက်ထပ်ကမ္ဘာအနှံ့လဲပတ်မယ်ဆိုတော့ဘယ်လိုနေရာတွေကိုလဲပတ်ကြမလဲမြန်မာလိုအရင်စဉ်းစားကြည့်ကြမယ်အီဖယ်မျှော်စင်နဲ့တရုတ်ပြည်ရဲ့မဟာတတိုင်းကြီးလိုမျိုးနာမည်ကြီးနေရာတွေကိုလဲပတ်ကြည့်ဖို့စိတ်ကူးရင်မိတယ်ဒီစာသားလေးကိုရေးကြည့်ကြမယ်နော်ဒီနေရာမှာအရှိက I want to တွေသုံးတာများနေပြီဖြစ်တဲ့အတွက် I dream of ဆိုတဲ့စာသားလေးကိုပြောင်းသုံးကြည့်ပါမယ် I dream of ဆိုတော့နောက်က verb ဖိုင်ကြီးလိုက်ရပါမယ်
I dream of ကျွန်တော်စိတ်ကူးရှင်နေ visiting landmarks နာမည်ကြီးနေရာတွေကိုလဲပတ်ကြည့်ဖို့ like the Eiffel Tower and the Great Wall of China Eiffel Tower နဲ့တရုတ်ပြည်ရဲ့မဟာတံတိုင်းကြီးလိုမျိုးကြည့်ရဆိုရင်အစလိုက်ပြန်စီလိုက်တော့ I dream of visiting landmarks like the Eiffel Tower and the Great Wall of China Eiffel မျောစင်နဲ့တရုတ်ပြည်ရဲ့မဟာတံတိုင်းကြီးလိုမျိုးနာမည်ကြီးနေရာတွေကိုလဲပတ်ကြည့်ဖို့စိတ်ကူးရှင်မိတယ်။နောက်ထပ်ဘာလို့ချင်တာရှိအောင်မလဲ။နည်းနည်းလေးထပ်ဖြည့်လိုက်ရအောင်နော်။ကျွန်တော်ကလှပတဲ့ကမ်းခြေတွေမှာအပန်းဖြေပြီးကြည်လင်တဲ့ရေပြပြလေးထဲမှာရေကူးချင်သေးတယ်။မြန်မာလိုဒီလိုရေးမယ်ဆိုရင် I also want to ကျွန်တော်ကလှုပ်ချင်ပါသေးတယ်။ Relax အနားယူတယ်။ On beautiful beaches လှပတဲ့ကမ်းခြေတွေမှာ and နောက်ပြီးတော့ swim ရေကူးတယ် in clean blue water ကြည်လင်တဲ့ရေပြပြထဲမှာအားလုံးကိုပေါင်းရေးလိုက်မယ်ဆိုရင် I also want to relax on beautiful beaches and swim in clean blue water ကျွန်တော်ကလှပတဲ့ကမ်းခြေတွေမှာအပန်းဖြေပြီးကြည်လင်တဲ့ရေပြပြလေးထဲမှာရေကူးချင်သေးတယ်။ဒါဆိုလဲပတ်ချင်တဲ့နေရာတွေကိုပြောပြီးပြီဆိုတော့အဲ့ဒီကိုရောက်ရင်ဘာလုပ်မဲဆိုတဲ့အကြောင်းကိုပြောကြမယ်နော်ကျွန်တော်ရဲ့အိမ်မက်ကတော့ဓာတ်ပုံတွေအများကြီးရိုက်ပြီးကောင်းမွန်တဲ့အမှတ်တရတွေအများကြီးဖန်တီးဖို့ပါ My dream ကျွန်တော်ရဲ့အိမ်မက်ကတော့ is ဖြစ်ပါတယ် to take lots of pictures ဓာတ်ပုံတွေအများကြီးရိုက်ဖို့ and make wonderful memories ကောင်းမွန်တဲ့အမှတ်တရတွေအများကြီးဖန်တီးဖို့ဒါကြောင့်လည်းဖြစ်အောင်ပြန်ရေးလိုက်မယ်ဆိုရင် My dream is to take lots of pictures and make wonderful memories ကျွန်တော်ရဲ့အိမ်မက်ကတော့ဓာတ်ပုံတွေအများကြီးရိုက်ပြီးကောင်းမွန်တဲ့အမှတ်တရတွေအများကြီးဖန်တီးဖို့ပါကဲအိမ်မက်အကြောင်းပြောပြီးသွားပြီဆိုတော့အိမ်မက်တွေအကောင့်ထဲပေါ်လာအောင်ဘာတွေလုပ်ရမလဲကြည့်အောင်နော်ကျွန်တော်ရဲ့အိမ်မက်တွေအကောင့်ထဲပေါ်လာအောင်ကျွန်တော်ပတ်စံစုပြီးတေချာစီစဉ်ပါမယ် To make ပြုလုပ်ရန်အတွက် My dream ကျွန်တော်ရဲ့အိမ်မက် come true အမှန်တကယ်ဖြစ်လာစေရန် I will save money ပတ်စံတွေစုမယ် and ပြီးတော့ plan carefully တည်တည်ချာချာအစီအစဉ်ဆွဲမယ်ဒါဆိုဒီကြောင့်လည်းရေးကြည့်လိုက်ရအောင် To make my dream come true I will save money and plan carefully ကျွန်တော်ရဲ့အိမ်မက်တွေအကောင့်ထဲပေါ်လာအောင်ကျွန်တော်ပတ်စံစုပြီးတေချာစီစဉ်ပါမယ်နိုင်ငံရဲ့ခြားကိုတော့မှဖြစ်တဲ့အတွက်ဘာသာစကားအသစ်တွေသိမဲ့အကြောင်းကိုပါထည့်ရေးရအောင်ပါမြန်မာလိုရေးချင်တဲ့စာကြောင်းကတော့အခြားနိုင်ငံကလူတွေနဲ့ပြောဆိုဆက်ဆံဖို့အတွက်ဘာသာစကားအမျိုးမျိုးကိုသင်ယူပါမယ် I will study ကျွန်တော်လေ့လာပါမယ် different languages မတူကွဲပြားတဲ့ဘာသာစကားများကို to communicate ဆက်သွယ်ပြောဆိုဖို့ရန် with people in other countries တခြားနိုင်ငံများကလူတွေနဲ့ဒါကိုတခြားနဲ့ရေးလိုက်မယ်ဆိုရင် I will study different languages to communicate with people in other countries အခြားနိုင်ငံကလူတွေနဲ့ပြောဆိုဆက်ဆံဖို့အတွက်ဘာသာစကားအမျိုးမျိုးကိုသင်ယူပါမယ်ကဲနောက်ဆုံးညီကုန်းမှာတော့လှလှပပလေးနဲ့အဆုံးသတ်ဖို့အတွက်ကို့အိမ်မက်ကကို့ပေါ်မှာဘလို့အကျိုးသက်ရောက်မှုရှိတယ်လဲဆိုတဲ့အကြောင်းလေးရဲ့အိမ်မက်တွေအကောင့်ထဲဖော်နိုင်ဖို့ယုံကြည်ပါတယ်ဆိုတာလေးနဲ့ပြောပြီးတော့ညီကုန်းချုပ်လိုက်ရအောင်နော်မြန်မာလိုရေးမဲ့စာကြောင်းလေးကကျွန်တော်ရဲ့အိမ်မက်ကကျွန်တော်ကိုအလုပ်ပိုကြိုးစားဖြစ်အောင်ဘယ်တော့မှလက်မလျှော့အရှုံးမပေးမိအောင်အားပေးပါတယ် My dream ကျွန်တော်ရဲ့အိမ်မက်က motivates me ကျွန်တော်ကိုအားပေးပါတယ် to work hard အလုပ်ကြိုးစားဖြစ်အောင် and ပြီးတော့ never give up ဘယ်တော့မှလက်မလျှော့အရှုံးမပေးမိအောင်ဒါကိုအားလုံးပေါင်းပြီးတော့ရေးလိုက်မယ်ဆိုရင် My dream motivates me to work hard and never give up ကျွန်တော်ရဲ့အိမ်မက်ကကျွန်တော်ကိုအလုပ်ပိုကြိုးစားဖြစ်အောင်ဘယ်တော့မှလက်မလျှော့အရှုံးမပေးမိအောင်အားပေးပါတယ်ဒီနေ့ဒီမှာကျွန်တော်ဟာကျွန်တော်ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ပြီးစိတ်လှုပ်ရှားဖို့ကောင်းတဲ့စွန့်စားခန်းတွေထွက်နိုင်မယ်လို့ယုံကြည်ပါတယ် Someday ဒီနေ့ဒီမှာ I believe ကျွန်တော်ယုံကြည်တယ်I will achieve
ကျွန်တော်လုပ်နိုင်လိမ့်မယ်လို့ My dream and having amazing adventures ကျွန်တော်ရဲ့အိမ်မက်နဲ့စွန့်စားခန်းတွေထွက်ဖို့ဒါကိုဒီကြောင်းနဲ့ပေါင်းပြီးတော့ရေးလိုက်ရအောင်နော် Someday I believe I will achieve my dream and have amazing adventures ဒီနေ့ဒီမှာကျွန်တော်ဟာကျွန်တော်ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ပြီးစိတ်လှုပ်ရှားဖို့ကောင်းတဲ့စွန့်စားခန်းတွေထွက်နိုင်မယ်လို့ယုံကြည်ပါတယ်ကဲအခုဆိုရင်မြန်မာလိုတွေးရင်းနဲ့ရေးလာခဲ့တာ My dream ဆိုတဲ့အစင်းလေးတစ်ပုဒ်ပြီးသွားခဲ့ပါပြီအစင်းဆိုတဲ့သဘောတရားကလေများများရေးလေအမားတွေပိုတွေ့လေးလေးမှန်အောင်ကြိုးစားရင်းနဲ့ရေးတတ်လာလေးလေးဖြစ်တာကြောင့်မို့လို့မားမကိုမကြောက်ဖ ೇನೆ မြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုကြိုးစားရေးကြည့်ကြဖို့အားလုံးကိုတိုက်တွန်းလိုပါတယ်နောက်ထပ်ဗီဒီယိုလေးမှာလည်းနောက်ထပ် essay topic တစ်ခုကိုမြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးပြသွားအောင်ပါမို့ English Novel နဲ့အတူတူessay ရေးလေ့ကျင့်ဖို့ရအတွက် channel လေးကို subscribe လုပ်ထားဖို့လည်းမမေ့ပါနဲ့နော်